ဆာလံချံအခန်းကြီး85အငယ်1မှ30အိုးဖျားသခင်အကျွန်ုပ်တို့သည်ကိုရော့ကိုချီးမွမ်းကြပါ၏နာမတော်ဤကြောင်းကိုအံ့ဖွယ်တော်အမှုတော်တို့သည်တက်တည်ခံကြသည်ဖြစ်၍ကိုရော့ကိုချီးမွမ်းကြပါ၏ချင်းချက်သောအချိန်ကာလနှင့်ငါတွေ့ကြုံသောအခါဖြောင့်မတ်စွာတရားစီရင်မိမြေကြီးနှင့်မြေကြီးသားအပေါင်းတို့သည်လှုပ်ရှားခြင်းရှိသည်ဖြစ်၍မြေကြီးတည်သောတိုင်တို့ကိုငါထောက်ခံရ၏မိုက်တော်အချင်းကိုမချင်းကြနှင့်ဟုမိုက်တော်သူတို့အား၎င်းဥကြိုကိုမချီးမြှောက်ကြနှင့်တင်တို့၏ဥကြိုကိုမချီးမြှောက်ကြနှင့်လေပင်ခိုင်မာလျက်မပြောကြနှင့်ဟုမတရားသောသူတို့အား၎င်းငါပြောထား၏အရှိအနောက်တောင်အရက်တို့တွင်အဘယ်အရက်မျှကြီးစုမပြုနိုင်ဘုရားသခင်သည်စီရင်ပိုင်တော်မူ၏တယောက်ကိုနှိမ့်ချ၍တယောက်ကိုချီးမြှောက်တော်မူ၏။ဒါဝရဖျား၏လက်တော်၌ဖလားရှိ၏။ဤသောစပြည့်၏ပါ၏။ဆေးမျိုးနှင့်ရောလျက်ရှိ၏။ထိုစပြည့်၏ကိုလောင်းတော်မူ၏။အ내ဖက်ကိုလည်းမတရားသောမြေသားအပေါင်းတို့သည်ညှိ၍တောက်ရကြ၏။ငါမူကားအစင်မပြတ်ချီးမွမ်း၍ယာကုပ်အမျိုး၏ဖျားသခင်ကိုထောမနာတည်ခြင်းဆိုပါမည်။မတရားသောသူ၏ဥကြိုအပေါင်းကိုကငါချိုးမိတရားသောသူ၏ဥကြိုတို့မူကချီးမြှောက်ခြင်းသို့ရောက်ရကြလိမ့်မည်